အားလုံးပဲမင်္ဂလာပါခင်ဗျစစ်သတင်း channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဗျကျွန်တော်ယခုပြောပြပေးမယ့်အကြောင်းအရာကတော့အမေရိကန်သည်စစ်ရေးကူညီများတိုးမြင့်ရန်နှင့်စစ်သင်္ဘောများလေယာဉ်များကိုအစ္စရေးနှင့်ပိုမိုနီးကပ်ကြောင်းပြသသည့်အနေဖြင့်စေလွတ်မြည်အကြောင်းလေးကိုတင်ဆက်ပေးကြပါတယ်ဗျအားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျနားမစင်ခင်မှာကျွန်တော်ရဲ့ channel လေးကို like subscribe လေးလုပ်ပေးသွားကြပါအောင်ခင်ဗျအားလုံးကျေးဇူးတင်ပါတယ်ခင်ဗျအမေရိကန်သည်စစ်ရေးကူညီများကိုတိုးမြင့်ရန်အတွက်ပါလက်စတိုင်းလက်နက်ကိုင်အဖွဲ့ဟာမတ်၏အံ့အားသင့်ပွဲတိုက်ခတ်မှုအပြီးမှာတော့ပါလက်စတိုင်းလက်နက်ကိုင်ဟာမတ်အဖွဲ့အားပြန်လည်တိုက်ခိုက်နေသောအစ္စရေးထံထောက်ပံ့မှုပြသသည့်အနေဖြင့်စစ်သင်္ဘောများနှင့်လေယာဉ်အများပြားကိုနီးကပ်စွာရှိကြောင်းပြသသည့်အနေဖြင့်စေလွတ်မည်ဟုအမေရိကန်ကပြောကြားထားပါသည်ဗျ။အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်ကဝါရှင်တန်သည်အစ္စရေးနိုင်ငံသို့စစ်ဖက်ဆိုင်ရာအကူအညီများတိုးမြင့်ပေးမည်ဖြစ်ပြီးခရမ်းများကိုလည်းပံ့ပိုးပေးမည်ဖြစ်ကြောင်းတင်းကွေနေကပြောကြားခဲ့ပါတယ်။ဟာမတ်အဖွဲ့ကတော့အမေရိကန်၏ဤကြေညာချက်သည်ပါလက်စတိုင်းများအပေါ်ရန်လိုမှုအဖြစ်သတ်မှတ်ထားပါတယ်လို့ပြောကြားထားပြီးအစ္စရေးရဲ့သိမ်းပိုက်မှုကိုထောက်ပံ့ဖို့လေရင်တင်သင်္ဘောတစ်စီးပို့ပေးမယ်အမေရိကန်ရဲ့ကြေညာချက်ဟာကျွန်တော်တို့ပြည်သူတွေကိုရန်ဆမှုမှာအမှန်တကယ်ပါဝင်နေတာပါလို့အဆိုပါအဖွဲ့၏ကြေညာချက်မှာဖော်ပြထားပါတယ်ဗျ။အစ္စရေးကဂါဇာကမ်းမြောင်တလျှောက်မှာတနင်္ဂနွေနေ့ကလေကြောင်းတိုက်ခတ်မှုများဖြင့်ပါလက်စတိုင်းများကိုချေမုန်းခဲ့ပြီးယာနဲ့ချီ၍နှစ်ဖက်စလုံးသေဆုံးဒဏ်ရာရခဲ့မှုများရှိခဲ့ကြောင်းသိရပါတယ်ဗျ။ဟာမတ်အဖွဲ့၏နောက်ဆုံးတိုက်ခိုက်မှုသည်အစ္စရေးနှင့်ဆော်ဒီအာရေဗျားတို့ကြားဆက်ဆံရေးပုံမှန်ပြန်ဖြစ်စေရန်အလားအလာကိုအနှောက်အယှက်ဖြစ်စေရန်ရည်ရွယ်တယ်လို့အမေရိကန်ကယုံကြည်ကြောင်းအော့စတင်ကပြောကြားထားပါတယ်ဗျ။အစ္စရေးနိုင်ငံအတွက်လုံခြုံရေးအကူအညီကိုတနင်္ဂနွေနေ့မှာစတင်လှုပ်ဆောင်မည်ဖြစ်ကြောင်းအော့စတင်မှပြောကြားထားခဲ့ပြီးအမေရိကန်သည်ဒေတာတွင်တည်ငြိမ်ကောင်းမွန်မှုအတွက်တိုက်လေယာဉ်များကိုလည်းထည့်သွင်းပေးသွားမည်ဖြစ်ကြောင်းပြောကြားထားပါတယ်ဗျ။ Jared R. Ford လေယာဉ်တင်သင်္ဘောနှင့်အတူအခြားသင်္ဘောများပါဝင်သောလေယာဉ်တင်သင်္ဘောအုပ်စုကိုအစ္စရေးနှင့်နီးကပ်သောနေရာသို့ရွှေ့ရန်လည်းအမေရိကန်ကအမိန့်ပေးထားပါတယ်ဗျ။ကျွန်တော်ကတော့ USS Jared R. Fordcarrier strike group ကိုအရှိမြေတဲ့ပင်လယ်ကိုသွားရောက်ဖို့ညွှန်ကြားထားပါတယ်လို့ Austin ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ American ကာကွယ်ဝင်ကြီးဌာန၏ပြောကြားချက်အရ American ရေတပ်၏နောက်ဆုံးတပ်တော်ဝင်ထားပြီးအစစ်မြေစနစ်များပါရှိသောလေယာဉ်တင်သင်္ဘောဖြစ်သည့် USS Jared R. Ford ဦးဆောင်သည့်တိုက်ခိုက်ရေးစစ်ရင်စုအား Israel ကိုကူညီရန်အတွက်မြေထဲပင်လယ်အရှိချမ်းသို့အမိတ်ပေးဆေလွတ်ထားကြောင်းသိရပါတယ်ဗျ။ထိုစစ်ရင်တွင်ပါဝင်သောစစ်ရင်များအနေနဲ့ကတော့ US Jared R. Ford လေယာဉ်တင်သင်္ဘောမှဦးဆောင်ပြီး Cruiser စစ်ရင် USS Normandy တစ်စီးဖြတ်သင်္ဘောများဖြစ်တဲ့ USS Carney USS Roosevelt USS Thomas Hardner ဖြတ်သင်္ဘော၃စင်းပါဝင်ပါတယ်ဗျ USS Jared R. Ford လေယာဉ်တင်သင်္ဘောမှာတော့ F/A-18E F အမျိုးအစား Super Hornet တိုက်လေယာဉ်များနဲ့ပစ္စမမျိုးဆက်ကိုပြောက်တိုက်လေယာဉ်များဖြစ်သည့် F-35C များပါဝင်ပြီးအစ္စရေးဝင်ပိုင်နဲ့တို့ဝင်ရောက်လာမိရန်သူပြစ်မှတ်များကိုထောက်လန်းနိုင်ရန်နှင့်သတင်းအချက်လက်စီးစင်းမှုအားတိုးမြင့်နိုင်ရန်အတွက်ဤတူဟာကိုင်းများလည်းပါဝင်ပါသည်။လေရင်တင်သင်္ဘော၏ရိတ်ခါနှင့်အခြားသယ်ယူပို့ဆောင်ရေးအတွက်ကတော့ C2 Greyhound များပါရှိပြီးရေအောက်လုံခြုံရေးအတွက် SA-16 Seahawk မျိုးစားရင်ကုန်သင်္ဘောတိုက်ဖြတ်ရေးဟဲ့ရီများလည်းပါဝင်ပါသည်။ဤကဲ့သို့ USS Jared R. Ford လေရင်တင်သင်္ဘောပေါ်မှာတိုက်လေရင်နှင့်ရဟတ်ယာဉ်စုစုပေါင်း55စင်းကျော်တင်ဆောင်ထားကမြေထဲပင်လယ်အရှိချမ်းသို့ခုံမောင်းမှာဖြစ်ပါတယ်ဗျအခြား cruiser စစ်ရင်တစ်စီးနဲ့ဖြတ်သင်္ဘော3စင်းပေါ်မှာတော့ BGN 109 Tomahawk မျိုးစားရေပြင်မှမြေပြင်ပစ်ပဲ့ထိန်တုံးကြီးများစွာပါလာမှာဖြစ်တဲ့အတွက် Israel စစ်တပ်ကိုပင်လယ်ပြင်မှတဆင့်ပြစ်ကူပေးနိုင်ရန်ညွှန်လင်းရပါတယ်ဗျယခုနှစ်နှစ်ပိုင်းမှာတင် American လေတပ်ဤ C-17 Glock Master 3မျိုးစားအကြီးစားတယ်ယူပို့ဆောင်ရေးလေယာဉ်တစ်စီးကတော့အစ္စရေးနိုင်ငံသို့ရောက်ရှိလာခဲ့ပြီးအစ္စရေးစစ်တပ်အတွက်လိုအပ်သည့်လက်နက်ကိန်းအကူအညီများပေးရရန်အတွက်ရောက်ရှိလာခြင်းဖြစ်တယ်လို့သိရပါတယ်။ဒါကြောင့်အစ္စရေးစစ်တပ်အခက်အခဲဖြစ်နေချိန်ကိုအခွင့်ကောင်းယူရန်ကြံစည်နေသည့်အခြားသောအဖွဲ့အစည်းများ၏တိုက်ခိုက်မှုအန္တရာယ်မှကာကွယ်ရန်အတွက်အမေရိကန်မှယခုကဲ့သို့ထက်ထဲဝင်ရောက်ကူညီလျက်ရှိနေတာလို့သိရပါတယ်။ဟာမတ်အဖွဲ့၏တိုက်ခိုက်မှုတွင်ဆုံးပါခဲ့သည့်လူဦးရေ900ကျော်တွင်အနည်းဆုံးအမေရိကန်နိုင်ငံသား၄ဦးပါဝင်ပြီးနောက်ထပ်9ဦးကျော်လည်းပျောက်ဆုံးနေကြောင်း
အပီသတင်းဌာန၏ဖော်ပြချက်အရသိရပါတယ်။ထို့သူအမေရိကန်မှထက်ထက်ဝင်ဝင်ဝင်ရောက်လာမည့်ကိစ္စကိုဟမတ်အဖွဲ့၏ပြောရေးဆိုခွင့်ရှိသူမှကျွန်တော်တို့ဟာအစ္စရေးအနည်းကိုမကြခင်ရောက်လာတော့မဲ့အမေရိကန်လေရင်တင်သင်္ဘောအုပ်စုကိုစိုးရင်ထိန်းလန့်နေမှာမဟုတ်ပါဘူးလို့စိန်ခေါ်ပြောဆိုနေခဲ့ပါတယ်ဗျ။ရေတပ်တမကအမေရိကန်လေတပ်၏စတုတ္တမျိုးဆက် F-15 နှင့် F-16 မျိုးစာတိုက်လေယာဉ်များပစ္စမမျိုးဆက် F-35 တိုက်လေယာဉ်များနှင့်ရေပြင်ပစ်ကူပေးရေးတိုက်လေယာဉ်များဖြစ်သည့် A-10 တန်နာဘော့2တိုက်လေယာဉ်များစသည့်တိုက်လေယာဉ်များစွာကိုလည်းထိုမြေထဲပင်လယ်အနီးမှာရှိတဲ့အမေရိကန်လေတပ်အခြေစိုက်စခန်းများမှာတိုးမြင့်ချထားမိဖြစ်ကြောင်းသိရပါတယ်ဗျ။အစ္စရေးစစ်တပ်အတွက်ထပ်လောင်းအကူအညီများလာနေပြီဟုအစ္စရေးဝန်ကြီးချုပ်ဘက်ဂျမင်နေယန်တာဟုကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကတင်းကွန်ရီနေ့တွင်ပြောကြားခဲ့ပါတယ်။ဝါရှင်တန်ဒီစီမှသတင်းတင်ဆက်နေသောအဂျာစီးယားသတင်းဌာနမှအလန်ဖစ်ရှာကအမေရိကန်သည်အစ္စရေးအားစစ်ရေးအကူအညီဖြင့်တစ်နှစ်လင်းဒေါ်လာ3ဘီလီယံခန့်ပံ့ပိုးပေးမည်ဖြစ်ကြောင်းပြောကြားခဲ့တယ်လို့သိရပါတယ်။ခရမ်းများအနေဖြင့်အစ္စရေးရဲ့အိုင်ယွန်ဒွန်စနစ်ကိုပုံမှန်အားဖြင့်ထောက်ပံ့မှုရရှိစေမှာပါ။၎င်းဟာအစ္စရေးတဲကိုဒုံးကျည်တွေနဲ့ဒုံးကျည်တွေကိုပစ်ချတဲ့ဂျာပြက်စနစ်ဖြစ်ပြီးစနေနေ့မနက်မှာအံဩစရာကောင်းလောက်အောင်ဆုံးရှုံးမှုများခဲ့တဲ့ဒုံးကျည်ဂျာပြက်စနစ်ဖြစ်သွားတယ်လို့၎င်းကပြောကြားခဲ့ပါတယ်။တနင်္ဂနွေနေ့မနက်အစောပိုင်းမှာအမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်က CNN သတင်းဌာနကိုပြောကြားရမှာတော့ဟမတ်၏တိုက်ခိုက်မှုအတွက်စိတ်ဆော်မှုတစ်စိတ်တစ်ပိုင်းသည်ဆော်ဒီအာရေဗျားနှင့်အစ္စရေးပြန်လည်လက်တွဲရန်ကြိုးပမ်းမှုများကိုနှောက်ယှက်ခြင်းဖြစ်နိုင်သည်မှာတော့အံဩစရာမဟုတ်ပါဘူး။အစ္စရေးနဲ့ဆက်ဆံရေးပုံမှန်မဖြစ်အောင်လုပ်ဖို့စိတ်ဝင်စားတဲ့နိုင်ငံတွေပါလို့ပြောကြခဲ့ပါတယ်။အနောက်ဘက်ကန်ဂျေရုဆလင်နဲ့အစ္စရေးအချင်းတောင်တွေမှာပါလက်စတိုင်းတွေကိုအစ္စရေးကတိုက်ခိုက်မှုတွေအရှိန်မြင့်တင်လာတာကြောင့်အခုလိုတိုက်ခိုက်မှုဖြစ်အောင်ဟမတ်အဖွဲ့ကိုတွန်းအားပေးခဲ့တာဖြစ်တယ်လို့စနေနေ့မှာပြောကြခဲ့ပါတယ်။ဟမတ်ခေါင်းဆောင်အစ္စမေဟန်နီရယ်ကဂျေရုဆလင်ရှိအလ်အဆာဘလီကိုအစ္စရေးကပိတ်ဆို့ထားမှုနဲ့ဒေသရင်းနိုင်ငံများနဲ့အစ္စရေးတို့ပုံမှန်ပြန်လည်ထူထောင်ရေးတို့ကိုမိမောင်းထုတ်ပြခဲ့ပါတယ်ဗျ။နေတန်ယာဟုသည်၎င်း၏နိုင်ငံသည်ဆော်ဒီအာရေဗျနှင့်ငြိမ်းချမ်းရေးမှာအတားဆီးရှိနေသည်ဟုယုံကြည်ကြောင်းပြီးခဲ့တဲ့လကပြောကြားခဲ့ပြီးရင်းလှုပ်ရှားမှုသည်အရှိလေပိုင်းကိုပြန်လည်ပုံဖော်လိမ့်မည်ဟုခန့်မှန်းခဲ့ပါတယ်။နေတန်ယာဟု၏အမျိုးသားဘာသာရေးညွန်ပေါင်းအဖွဲ့များပြားကအစ္စရေးနိုင်ငံမှာပါလက်စတိုင်းတို့၏ပြည်နယ်ဖြစ်ခွင့်ကိုအသိမှတ်ပြုသည့်အခြေအနေတစ်ရပ်အဖြစ်ကာလအတော်အကြာကြာခိုင်မာတောင်းဆိုခဲ့ပါတယ် Sorry is true အနေဖြင့်နောက်ဆုံးတိုက်ခတ်မှုကြားမှပုံမှန်ဆက်ဆံရေးပြန်လည်ထူထောင်ရန်အတွက်ကြိုးပမ်းမှုများကိုဆက်လက်လှုပ်ဆောင်သင့်တယ်လို့အမေရိကန်ကတနင်္ဂနွေနေ့မှာပြောကြားခဲ့ပါတယ်ဒီဖြစ်နိုင်ခြေကိုဆက်လက်လှုပ်ဆောင်သွားဖို့နှစ်နိုင်ငံလုံးရဲ့အကျိုးစီးပွားဖြစ်တယ်လို့ကျွန်တော်ထင်ပါတယ်ဟုအမေရိကန်ဒုတိယမျိုးသားလုံခြုံရေးအကြံပေး John Finer က Fox News ကိုပြောကြားခဲ့ပါတယ်ဤသည်ကိုကြည်ကျင်းအားဖြင့် is true နိုင်ငံဟာအမေရိကန်နိုင်ငံအတွက်မြင်းမြအရေးပါသည်ကိုသိရှိနိုင်မှာဖြစ်ပါတယ်ဗျ။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေဗျာ။